အားလုံးမင်္ဂလာပါ NUG အစိုးရကို SCGUB ခေတ်ပုံစံပြန်ရောက်မသွားစေဖို့အတွက် NUG အစိုးရကိုပြန်လည်တက်မှတ်ဖို့အတွက်အထင်ကရပုဂ္ဂိုလ်ကြီး12ဦးမှဦးဆောင်ပြီး NUG အစိုးရအိတ်ဖွင့်ပေးစာပေးပို့တော်မူတဲ့တင်ဆက်နဲ့တင်ဆက်ပေးခြင်းပါတယ်။ပြည်သူကိုအရှိတရားအတိုင်းအတိပေးတင်ပြခြင်းတန်ပါပြီးကြာတော်တို့ຫນွေဝီတော်လန်ရေးကိုအောင်မြင်စွာအဆုံးသတ်ခြင်းပါတယ်။ဒီအတွက်လည်းကြာရနေရာကအကျိုးစားပေးပါတယ်။2021ကတစ်ကြိမ်2022ကတစ်ကြိမ်ယခုလိုအကြံပြုစာပေးပို့ခဲ့တော်လဲဘာမှထူးခြားမှုမရှိခဲ့ပါတော်လန်ရေးကာလ3နှစ်နှစ်ပတ်ကြာလာချိန်မှာတော့အသက်ပေါင်းများစွာရင်းနှီးထားတဲ့တော်လန်ရေးဟာအရင် NCGUB ပုံစံဖြစ်သွားမှစိုးရိမ်တဲ့အတွက်ယခုတတိယအကြိမ်ပေးပို့ဖို့စီစဉ်လိုက်တာဖြစ်တယ်လို့အကြံပေးပို့စာမှာပါဝင်သူအကြီးအကဲတဦးကပြောထားပါတယ်ယခုပေးပို့မည့်အကြံပြုစာအပြည့်စုံကိုပြည်သူတွေသိရှိစေရန်နှင့်လိုအပ်ချက်များရှိပါကထောက်ပြနိုင်ပြန်လည်ဖော်ပြပေးလိုက်ပါတယ်အကြံပြုစာအပြည့်စုံမှာတို့အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးများဥက္ကဋ္ဌနှင့်အဖွဲ့ဝင်များပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီ CRPH အဖွဲ့ခေခန်းဆောင်နှင့်အဖွဲ့ဝင်များဗဟိုအလုပ်ကော်မတီလက်တလောနိုင်ငံရေးအခြေအနေနှင့်နိုင်ငံရေးဦးဆောင်မှုအခန်းကဏ္ဍအားနိုင်ငံနှင့်နိုင်ငံသားများအကျိုးကိုရှေ့ရှု၍လက်ရှိမြေပြင်အခြေအနေကိုအခြေခံကာတော်လန်ရေးကိုတပ်ဦးမှဦးဆောင်နေသူများအဖွဲ့အစည်းများအားအကြံပြုစာပေးပို့အပ်ပါသည်ຫນွေဦးတော်လန်ရေးသည်ယခုဆိုလျင်နှစ်နှစ်နီးပါးကြာမြင့်လာပြီဖြစ်သည့်ပြည်သူလူထုအနေနှင့်ကိုဗစ် -19 ကာလတော်လန်ရေးနှစ်နှစ်ကာလစုစုပေါင်း3နှစ်တာကာလအတွင်းစီးပွားရေးလူမှုရေးနိုင်ငံရေးစသည့်အထွေထွေအကျပ်အတည်းပေါင်းစုံဖြင့်ရင်ဆိုင်နေကြရသည့်စစ်တပ်ကအာဏာသိမ်းသည့်အခါတွင်လည်း CDN လှုပ်ရှားမှုများငြင်းချမ်းစွာဆန္ဒပြမှုများဖြင့်လဲနေလေအောင်မြင်းဆောင်မကြံတွန်းလှန်ခဲ့သည်မှာမြမသမိုင်းတွင်တစ်ခါမှမရှိခဲ့ပါမြမစစ်အာဏာရှင်တော်လန်ရေးသမိုင်းများတွင်အထင်ကရကာလများဖြစ်တဲ့62ခုနှစ်ကာလ88ခုနှစ်ကာလများထပ်ပင်ပြည်သူလူထု၏နိုင်ငံရေးနှိုးကြားတက်ကြွစွာပါဝင်မှုသည်အစမတန်များပြားကြောင်းအားလုံးအသိပင်ဖြစ်သည့်ယခုຫນွေဦးတော်လန်ရေးအခြေအနေသည်88ကာလတော်လန်ရေးအခြေအနေနှင့်ခက်ဆင်ဆင်ဖြစ်သည့်88ခုနှစ်တွင်လူထုအုံကြွမှုကြောင့်တပါတီစနစ်ပြုတ်ကျသည့်စစ်တပ်ကရွေးကောက်ပွဲလုပ်ပေးသည့်ထိုရွေးကောက်ပွဲကိုစစ်တပ်ကအတိမပြုထိုအခါရွေးချယ်ခံကိုယ်စားလှယ်များကလွှတ်တော်ကိုယ်စားပြုကော်မတီဖွဲ့ကြသည်နောက်အစိုးရဖွဲ့ကြသည်နောက်လက်နက်ကင်တော်လန်ရေးအတွက်တပ်ပေါင်းစုဖွဲ့ကြသည်အခြေအနေအကြောင်းမျိုးမျိုးအောက်တွင်တပ်ပေါင်းစုများပြည့်ပြည့်သွားသည်အဝေးရောက်အစိုးရပြည့်ပြည့်သွားသည်အဝေးရောက်လွှတ်တော်ကော်မတီများပြည့်ပြည့်သွားသည်ပြည်သူလူထုသည်ယင်းကာလတော်လန်ရေးခါတိမှုကိုအလုံးစုံခံစားခဲ့ရတော်လဲလိုလာတောက်တခဲ့သော Federal Democracy နိုင်ငံအဖြစ်ကိုမရရှိခဲ့စစ်တပ်ရဲ့လက်ကွပ်အောက်တွင်သာစစ်အုပ်ချုပ်ရေးနှင့်သာညှာခဲ့ရတော့သည်ယနေ့နိုင်ငံရေးအခင်းကျင်းသည့်90ခုနှစ်ရွေးချယ်ခံကိုယ်စားလှယ်များဖြင့်အစပြုခဲ့သည့် NCGUB အစိုးရကဲ့သို့နိုင်ငံရေးအခင်းကျင်းမျိုးဖြစ်သည့်အစိုးရရှိသည့်ပြည်သူရှိသည့်နေမည်မရှိစစ်တပ်ကတစ်ဖက်တွင်စစ်အင်အားဖြင့်ဖိသည့်တစ်ဖက်ကစစ်ဆက်ညှိနှိုင်းရေးကိုအယောင်ပြု၍တွေးကွဲသည့်တော်လန်ရေးအင်အားစုများအစိတ်စိတ်ပြုကွဲကတော်လန်ရေးတခန့်ရက်သွားသည့်ထိုကြုံတွေ့ခဲ့ရသောသမိုင်းတင်ကန်းစာကိုယူ၍လက်ရှိဥဆောင်နေသောတော်လန်ရေးတအုံးမှရှိနေသည့်လူပုဂ္ဂိုလ်ကောင်းဆောင်များအဖွဲ့အစည်းကောင်းဆောင်များအနေဖြင့်တော်လန်ရေးတွင်ပေးဆက်ခဲ့ကြသောပေးဆက်နေကြသောပြည်သူလူထု၏အသက်အိုးအိမ်စည်းစိမ်ဘဝပေါင်းများစွာကိုအချီးနှီးဖြစ်မသွားစေရန်ပြတ်သားသောနိုင်ငံရေးမူဝါဒတာဝန်ယူမှုတာဝန်ခံမှုရှိသောနိုင်ငံရေးကောင်းဆောင်မှုဖြင့်ပြုပြင်ထိန်းချုပ်တည်မှတ်နိုင်ရန်တင်ပြအပ်ပါသည်2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့တွင်စစ်တပ်ကအာဏာသိမ်းသည့်စီးပင်းအဲ့ရိတ်တာတွင်ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များထိန်းသိမ်းခံရသည့်ယင်းအခြေအနေသည်တနိုင်ငံလုံးရှိရွေးချယ်ခံလွှတ်တော်ကိုယ်စားလှယ်များတစုတဝေးတည်ရှိနေသောအခြေအနေလွှတ်တော်ကျင်းပရန်ဖိတ်ဆားများပို့ထားပြီးအခမ်းအနားအစီအစဉ်ပါလွှတ်တော်ကိုယ်စားလှယ်များထံရောက်ရှိပြီးအခြေအနေဤအခြေအနေကိုကောင်းကောင်းအသုံးမချနိုင်ခဲ့ပါနိုင်ငံရေးမူဝါဒနိုင်ငံရေးဥဆောင်မှုမပြတ်သားသောခေါင်းဆောင်မှုကိုတွေ့ရသည့်စစ်တပ်မှလွှတ်တော်ကိုယ်စားလှယ်များကိုပြန်လွှတ်၍ချက်ကလေးငှက်ကလေးကောက်သလိုဖမ်းဆီးဖို့ကြိုးပမ်းနေသည့်အချိန်ကြားမှာပြည်ထောင်စာလွှတ်တော်ကိုယ်စားပြုကော်မတီဟူ၍ CRPH ကို15ဦးဖြင့်တက်တုပ်ရိုက်ဖွဲ့စည်းခဲ့ကြသည့်ယင်းအဖွဲ့ဖွဲ့ဆတွင် NLD ပါတီ၏ CEC ကဲ့သို့အကြီးအကဲခေါင်းဆောင်များမပါဝင်လာခြင်းကခေါင်းဆောင်များ၏နိုင်ငံရေးဦးဆောင်မှုအားနည်းချက်ကိုထင်ရှားစေသည့်ယင်းအဖွဲ့ဝင်များကိုလည်းပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်အားလုံးကဘသူပါမယ်ဆိုတာကြိုတင်မသိရပဲအကြံပြုတင်ပြဆွေးနွေးညှိနှိုင်းခြင်းများမရှိခဲ့ပဲလက်တင်ရလက်ဦးမှုရယူ၍ဖွဲ့စည်းသွားသောအဖွဲ့အစည်းပုံစံမျိုးဖြစ်နေသည်ထို့သောတိုင်းပြည်မျက်နှာတော်လှန်ရေးမျက်နှာပြည်သူမျက်နှာကိုရှေ့ရှု၍ကြံရွေးချယ်ခံကိုယ်စားလှယ်များမှထောက်ခံအားပေးကာလုပ်ငန်းတာဝန်များကိုပူးတွဲလှုပ်ဆောင်ပေးခဲ့ကြသည် CRBHD 2021ခုနှစ်
နွေဦးတော်လန်ရေးရဲ့နိုင်ငံရေးအရာ legitimacy ရှိသောပထမဆုံးဖွဲ့ခဲ့သည့်တပ်ဦးဖွဲ့စည်းဖြစ်သည့်ရင်းဤရည်ရွယ်ချက်ထဲတွင်လည်းပြည်တော်စုလွှတ်တော်တရက်လုံးကိုစားတော်လန်ရေးကိုဦးဆောင်ရမည့်ကော်မတီဖြစ်ပါရှိသည်ပြည်တော်စုလွတ်တော်တရက်လုံးကိုကိုးစားပြုခြင်းဆိုသည်မှာတတိုင်းပြည်လုံးရေးကိုပြည်သူအားလုံးရေးကိုကိုးစားပြုရမည်ဟုအတိတ်ပဲတက်ရောက်သည့်ထို့ကြောင့် CRPH မှအစပြု၍စင်ပွားပေါ်ပေါက်လာသော NUG NUCC စသည်တို့၏တော်လှန်ရေးလှုပ်ရှားမှုများနှင့်နိုင်ငံရေးပေါ်လာစီပြတ်သားမှုသည် CRPH ပေါ်တွင်တာဝန်ရှိပါသည့် CRPH သည်2008ခုနှစ်အခြေခံဥပဒေကိုဖျက်သိမ်းကြောင်းတရားဝင်ကြေညာခဲ့သည့်စစ်အာဏာရှင်စနစ်အမြင့်ပြည့်ရေးကိုတရားဝင်ကြေညာခဲ့သည့်Federal Democracy ပေါ်ပေါက်ရေးကိုတရားဝင်ကြေညာခဲ့သည်ထို့အပြင်လက်နက်ကင်တော်လှန်ရေးကိုဥတီသော Federal တပ်မတော်တစ်ခုကိုဦးဆောင်ပြီးကာကွယ်ရေးဝန်ကြီးဌာနပါဝင်သော NUG အစိုးရကိုအတိမတ်ပြုဖွဲ့စည်းပေးခဲ့သည့်ရင်းကိုကြည်ချင်းအဖြစ်ຫນွေဦးတော်လှန်ရေးကိုစစ်ရေးအရာဖြင့်လည်းဦးဆောင်မည်ဟုအတိတ်ပဲတက်ရောက်သည်ထို့အပြင်နိုင်ငံရေးဦးဆောင်မှုဖြင့်သွားနိုင်ရန်တိုင်းရင်းသားအားလုံးကိုတို့တော်တို့တော်လက်ရှိအခြေအနေတွင်တွေ့ဆုံညှိနှိုင်းရေးကောင်းစဉ်များအတန်ဆတ်ထွက်လာခြင်း၊စကိုင်းမကွေးခြင်း၊ကရင်နီ၊ကရင်ကချင်စသည့်စစ်ဒေသများမှစစ်ရေးအခြေအနေ။မြေပြင်နှင့်အထက်အောက်အခြေဆက်ပြက်လက်မှုအခြေအနေ၊တည်င်းကွာဟမှုအခြေအနေ၊မြို့ပြများရှိယူဂျီများ၊ဆန္ဒပြသူများ၏ခက်ခဲလာမှုအခြေအနေ၊ပြည်သူအများစု၏စားဝတ်နေရေးနှင့် CDM များ၏ရည်ရွယ်တည်မှုစသည့်ဖြင့်အထွေထွေအကျပ်တည်းအခြေအနေများကိုကြည့်၍ຫນွေဦးတော်လန်ရေးဟာစိုးရိမ်စရာအခြေအနေတွင်ရှိနေသည်ဟုယူဆသည်ယင်းအခြေအနေတွင်စက္ကစဘက်မှလည်းရွေးကောက်ပွဲကိုအောင်မြင်အောင်ပြုလုပ်၍ຫນွေဦးတော်လန်ရေးကိုပြည့်ပြည့်သွားအောင်အစွမ်းကုန်ကြိုးစားနေသလိုတော်လန်ရေးစစ်အရှိန်ကောင်းသည့်စကိုင်းမကွေးကဲ့သို့သောစစ်ဒေသများကိုအမြင့်ပြတ်ချေမှုန်းနေသည်မှာအားလုံးအသိပင်ဖြစ်သည်အခြားတစ်နည်းဖြင့်လည်းအင်အားကြီးသည့် ERO အချို့ကိုစီယုံထားနိုင်သည်ဟုယူဆရသည့်အခြေအနေဖြစ်သည်တစ်ဆက်လက်ရှိဦးဆောင်နေသူများကတာဝန်ယူမှုတာဝန်ခံမှုဖြင့်တိုင်းရင်းသား ERO အင်အားစုအလုံးကိုစီယုံကဖွဲ့စည်းပုံအခြေခံဥပဒေတစ်ခုအမြန်ပေါ်ပေါက်ရည်သည်လက်ရှိနိုင်ငံရေး၏အဓိကအချက်တစ်ချက်ဖြစ်သည့်ပြည်သူလူထုအားပွင့်လင်းမြင်သာမှုရှိရှိဖြင့်လက်ရှိနိုင်ငံရေးအခြေအနေဝင်ကြီးဌာနတစ်ခုချင်းအလိုက်ငွေကြေးသုံးစွဲမှုအခြေအနေလူထုကပူးပေါင်းပါဝင်ဆောင်ရွက်ရမည့်လုပ်ငန်းစဉ်များကိုတိကျစွာချပြသင့်သည်ပြည်သူလူထုကိုမျှော်လင့်ချက်အမှားများဖြင့်မဟုတ်ဘဲအခြေအနေမှန်ကိုတင်ပြကစီယုံတင့်သည့်ຫນွေဦးတော်လန်ရေးသည့်ပါတီတစုတစ်ဖွဲ့၏တော်လန်ရေးမဟုတ်တလို့ပါတီတစုတစ်ဖွဲ့တော်လန်ရေးအပြီးနေရာရရှိရေးလည်းမဟုတ်ပါထို့ကြောင့်တော်လန်ရေးအင်အားစုများတွင်လုပ်ရည်ကိုင်းရေးရှိသောတော်လန်ရေးခေါင်းဆောင်များကိုမိကာမတမဟုတ်ပဲတာဝန်ယူမှုတာဝန်ခံမှုဖြင့်ထိထိရောက်ရောက်တာဝန်ပေးတင်သည့်ဝင်ကြီးဌာနများတွင်ဝင်ကြီးအတွင်းဝင် CRPH အဖွဲ့ဝင်ကိုယ်စားလှယ်တို့သည်ကော်မတီနှစ်ခု၃ခုတွင်အဖွဲ့ဝင်များခေါင်းဆောင်များအနေဖြင့်ပုဂ္ဂိုလ်တဦးလည်းကနေရာယူထားမှုများသည့်အလုပ်ကိုနှောင့်နှေးစေသည့်အပြင်အပြန်အလှန်ထိန်းချုပ်မှုလည်းအားနည်းစေသည့်စစ်မြေပြင်ခြေနေတွင်တည်ရင်း၃ရောက်ကြော်ဖွဲ့ထားသည်ဟုဆိုတော်လဲအက်မြေပြင်တွင်လူဦးရေစဲကနန်းများပင်မရှိသောမိဂမတတည်ရင်းပေါင်းများစွာရှိသည့်တည်ရင်းတိုင်းတွင်လည်းစစ်လက်နက်မပြည့်စုံပါမြေပြင်အခြေအနေတွင်အန်ယူဂျီလက်အောက်သို့မဝင်ရောက်သေးသော PDF အဖွဲ့ပေါင်းများစွာရှိနေသေးသည့်ရှိပြီးသား PDF ပါကဖများအပေါ်တွင်လည်းအမိတ်ပေးစနစ်ကောင်းကောင်းမတည်ဆောက်နိုင်သေးသည့်မှာတပ်ဆိုင်ရာဝင်ကြီးဌာနများအတည်ဆုံးဝင်ဖြစ်သည့်ကိုယ်တိုင်စစ်မြေပြင်တွင်မရှိဘဲစစ်ရေးလဲကျွမ်းကျင်မှုမရှိဘဲစစ်ရေးကောင်းဆောင်နေရာတွင်နေရာယူထားသည့်လွတ်တော်ကိုယ်စားလှယ်အချို့နှင့်ပါတီတာဝန်ရှိလူကြီးအချို့၏အားနည်းချက်ကလည်းစစ်ရေးကိုနှောက်နှေးရခြင်းရဲ့အကြောင်းပြချက်တစ်ခုဖြစ်သည့်ဒေသဆိုင်ရာစစ်ရေးကောင်းဆောင်သည့်စစ်မြေပြင်တွင်မရှိဘဲဒုတိယနိုင်ငံတတိယနိုင်ငံနှင့်လူချင်းတွဲခွင့်မရသည့်နေရာများမှနေ၍စီမံကုကဲ၍မရနိုင်ပါအမိန်ပေးတည်ဆောက်မှုလည်းမရနိုင်ပါထို့ကြောင့်စစ်ရေးစစ်ရာများတွင်မြေပြင်မှရဲဘော်များနှင့်အတူနေထိုင်၍ပြက်ပြက်တတဥဆောင်နိုင်သောတော်လန်ရေးကောင်းဆောင်စစ်စစ်များကသာတာဝန်ပေးအပ်တင်သည့် NUG MOD မှချမှတ်ထားသောစစ်ရေးပြူဟာအတိုင်းတိုက်ပွဲဖော်ဆောင်ပေးနိုင်သည့်အခိုင်အမာတတ်မရှိဘဲနှင့်စစ်ရေးအရာမအောင်မြင်နိုင်ပါ NUG မှအမိန်ပေးလို့ရသည့်ခိုင်မာသည့်စစ်တပ်ပေါ်ပေါက်လာ၏သည်စီရဲ့အတွက်အဓိကအရေးကြီးသောအချက်ဖြစ်သည့်ဒေတာတွင်တိုက်နေသော LPDF များ UG များအခြားလက်နက်ကိုင်အဖွဲ့အစည်းများရဲလှုပ်ဆောင်မှုများအားပနာဝင်ယူယုံဖြင့်စီရဲ့မအောင်မြင်နိုင်ပါလက်ရှိအခြေအနေသည်ပြန်လည်တုံ့တက်ပြင်ဆင်ရန်အကောင်းဆုံးအခြေအနေဖြစ်သည့်အတွက်စစ်တပ်တည်ဆောက်မှုအားတော်လှန်ရေးစစ်တပ်နှင့်တူရန်စူးစမ်းသင့်ပေသည့်ချင်းနှင့်ကချင်ကိုနောက်ခံထား၍စကိုင်းမကွေးလွတ်မြောက်နေမြေရရန်မဟာပြူဟာချဆောင်ရွက်တင်သည့်ကရင်နီကိုနောက်ခံထား၍တရားရှမ်းတောင်လွတ်မြောက်မြေရရန်စဉ်းစားတင်သည်
ခေါင်ကိုဖြိုသည့်မီးဖြင့်တပြီလုံးအောင်ကြွား၍နေပြီးတော့ကိုထိုးစစ်ဆင်သည့်မီးကိုလည်းစဉ်းစားသင့်သည်စက္ကစအားစည်ရေးအရာတော်လမ်းမည်ဟုဆုံးဖြတ်ပြီးကတဲ့ကစည်ရေးအတာစီရဖို့အတွက်နမအရေးပေးလှုပ်ဆောင်သင့်သည်အခြားသောဝန်ကြီးဌာနများ၏လုပ်ငန်းများသည်ကျွဲကူးရေးပါတာဖြစ်သင့်သည်ဝန်ကြီးဌာနပေါင်းစုံသည်စည်ရေးအောင်မြင်ရေး၏အထောက်ပံ့ထောက်တိုင်ဌာနများသာဖြစ်သင့်သည်နိုင်ငံရေးအရာတွင်နိုင်ငံတကာမျက်နှာစာတွင်နဂါကိုအတိမတ်ပြုသောနိုင်ငံမရှိသေးပါလူသားချင်းစာနာသောအထက်အပံ့လောက်သာရရှိမည်ဆိုတာကိုအားလုံးအသိပင်ဖြစ်သည်နိုင်ငံအများစုကလည်းစက္ကစပါဝင်သည့်တွေ့ဆုံဆွေးနွေးရေးကိုသာတိုးတိုးတဖုန်ကြဲကြဲတဖုန်တိုက်တွန်းလျက်ရှိသည့်ယခုအချိန်တွင်စက္ကစနှင့်ညှိနှိုင်းရေးလမ်းစဉ်ကိုရွေးချယ်ပါကຫນွေဦးတော်လှန်ရေးကြရှုံးတာနှင့်အတူတူပင်ဖြစ်သည်ထို့ကြောင့်နိုင်ငံရေးအရာခိုင်မာသည့်မူဝါဒကိုပြတ်သားစွာချမှတ်၍တိုင်းရင်းသား၏အာဏာများဖြင့်ဂတိကဝေရယူကာ Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်ရေးမှလွဲ၍အခြားနိုင်ငံရေးနည်းလမ်းမမြင်မှာ Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်ရေးကိုအလေးပေးလှုပ်ဆောင်သင့်သည် NLD ပါတီ၏အဖွဲ့ဝင်များခေါင်းဆောင်ပိုင်းများသည့် CRPA နှင့် NUG တွင်နေရာတိုင်းပါဝင်နေခြင်းကမူဝါဒဆိုင်ရာမပြတ်သားမှုများဖြစ်ပေါ်စေသည့်အထူးသဖြင့် CRPA, NUG, NUCC တို့တွင်ပါဝင်သည့်သူများ CWC တွင်မပါဝင်သင့်ပေ။တခုထက်ပိုသောတာဝန်များကိုစွန့်လွတ်သင့်သည့်နှစ်နှစ်တာကာလသည်လူတဦးတစ်ယောက်၏လုံဆောင်ချက်အားအကဲခတ်ရန်လုံလောက်သောအချိန်ဖြစ်၍တာဝန်ယူမှုတာဝန်ခံမှုဖြင့်မလုံဆောင်နိုင်ပါကအပြောင်းအလဲများလုပ်သင့်သည့်အပြင်တိုင်းပြည်နှင့်ပြည်သူမျက်နှာကိုကြည့်၍မိမိကိုယ်တိုင်နှုတ်ထွက်သင့်ပေသည့်ယခုတော်လှန်ရေးသည်SCGUB ခေတ်ကဲ့သို့အတိန်ဆောင်ဖြစ်သွားပါကနောက်တစ်ချိန်တွင်ပြည်သူများကနိုင်ငံရေးသမားများကိုဘယ်တော့မှအယုံအကြည်ရှိလာတော့မည်မဟုတ်ပါကမ္ဘာသမိုင်းတွင်တော်လှန်ရေးခေါင်းဆောင်များကဒုတိယနိုင်ငံတတိယနိုင်ငံများမှနေ၍စီစဉ်ညွှန်ကြားပြီးအောင်မြင်ခဲ့သောတော်လှန်ရေးမရှိခဲ့ပါအဝေးရောက်စင်ပြိုင်အစိုးရအနေဖြင့်အောင်မြင်ခဲ့သောအစိုးရလည်းမရှိခဲ့ပါတို့ဖြစ်ပါ၍လက်ရှိတအုံးမှဥဆောင်နေသောခေါင်းဆောင်များသည့်အချင်းချင်းတွေ့ဆုံကတော်လှန်ရေး၏ပြုပြင်ပြောင်းလဲရန်လိုအပ်သည့်အချက်များလှုပ်ဆောင်ရမည့်အချက်များမူဝါဒများတာဝန်ယူမှုတာဝန်ခံမှုဖြင့်လှုပ်ဆောင်ကြရန်တိုက်တွန်းအကြံပြုပါသည်အကြံပြုချက်များတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများနှင့်နိုင်ငံရေးအရာခိုင်မာသည့်ကတိကဝတ်ပြု၍ယုံကြည်မှုတည်ဆောက်ရန်သူများနှင့်သူများရွေးကောက်ခံ Legitimacy အရာ Federal Democracy အခြေခံဥပဒေကိုအမြန်ဆုံးပေါ်ပေါက်ရန်ကြိုးစားသင့်သည့်အာဏာသိမ်းစတွင်တက်တုပ်ရိုက်ဖွဲ့စည်းခဲ့သော CRPH ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကိုပုံမအားကောင်းအောင်လှုပ်ဆောင်သင့်သည်နိုင်ငံတကာက CRPH ကော်မတီထက်ပါလီမန်တစ်ခုလုံးကိုအလေးထားသည်ဆိုတာကိုသတိမူသင့်သည့်နိုင်ငံတကာနှင့်တိုင်းရင်းသားအားလုံးလက်ခံသော Federal Democracy အခြေခံဥပဒေပေါ်ပေါက်ရေးအတွက်လက်ရှိဦးဆောင်ခွင့်ရသည့်ပြည်သူလူထု Legitimacy ရှိသည့်အင်အားစုများကခိုင်မာသည့်နိုင်ငံရေးကတိကဝတ်များဖြင့်စီယုံရေးဆွဲသင့်သည့်ပါတီမူဝါဒနှင့်တော်လှန်ရေးလိုအပ်ချက်မူဝါဒများရောရှက်နိုင်သည့်အတွက် CWC နှင့် CRPH ကော်မတီနှင့်ခုလုံးတွင်တာဝန်ထမ်းဆောင်နေသောပုဂ္ဂိုလ်များကော်မတီတစ်ခုတွင်သာတာဝန်ယူသင့်သည်လုပ်ငန်းတာဝန်များပြမှုနှင့်အပြန်အလှန်ထိန်းချုပ်မှုအားနည်းစေသည့်အတွက်နောက်အစိုးရဝန်ကြီးဌာနများတွင်တာဝန်ယူထားသူများ CRPH တွင်မပါဝင်သင့်ပေຫນွေဦးတော်လှန်ရေးစတင်ချိန်မှယနေ့ချိန်ထိ CRPH နှင့် NUG အစိုးရတို့တော်လှန်ရေးအတွက်ပြည်သူများထဲ့ဝင်လူတန်းသောရန်ပုံငွေများမိကဲ့သို့အသုံးပြုခဲ့သည်ကိုပြည်သူများတန်လျာကင်းစေရန်ကိုယ်လင်းမြင်သာမှုရှိစွာထုတ်ပြန်ပေးသင့်သည်။အရေးအတွက်ဖောင်းပွားနေသောဝန်ကြီးဌာနများကိုလျှော့ချ၍တော်လှန်ရေးအတွက်ရှေ့ရှုကကြစ်လက်ခိုင်မာသောဝန်ကြီးဌာနများအဖြစ်ပြင်ဆင်ဖွဲ့စည်းသင့်သည်။အထက်တွင်တင်ပြခဲ့သည့်အတိုင်းကိုယ်ပိုင်လွတ်မြောက်နေမည်တည်ထောင်နိုင်သည့်အထိစည်ရေးကိုဦးစားပေးသင့်သည်။NUG အစိုးရအနေဖြင့်မြေပြင်အခြေအနေကိုအမှန်တကယ်သိရှိနိုင်ရန်စ조사သင့်သည့်မှတ်ချက်အကြုံပြုချက်များနှင့်ပတ်သက်၍မြေပြင်အခြေအနေဖြစ်စဉ်များကိုအကြံပြုစွာတင်ပြသူကိုယ်စားလှယ်များဖြင့်ဆွေးနွေးနိုင်ပါသည်